ဆက်လက်ပြီးတော့တင်ဆက်ပေးမှာကဒါခုနညီမနေနဲ့တင်ပေါ့เนาะဒီခေါင်းစဉ်လေးကြီးညာခဲ့တယ်ပေါ့ဒီမှာဆိုလို့ရှိရင်လည်းပရိသတ်တွေကိုပြောပြခဲ့တယ်ဒါကတော့ဗာလဲဆိုတော့ကဒီပေါ့เนาะညီမတို့အနေနဲ့အခု2016ခုနှစ်တက္ကသိုလ်ဝင်ဆောင်မွေးပွဲမှာတနိုင်ငံလုံးဒါသိပ္ပံဘာသာတွေမှာပေါ့เนาะပထမဆုကိုဒါ The Obama Fest ဒါဆုရှင်ပေါ့เนาะထူးချွန်တဲ့ညီမလေးကိုညီမတို့အနေနဲ့ဖိတ်ခေါ်ထားတယ်ပေါ့ဟုတ်ကဲ့ဒါသူ့ကိုတော့ဒါညီမလေးနမေကတော့ဒါအခု2016ပေါ့เนาะဒီ2016ခုနှစ်တက္ကသိုလ်ဝင်ဆောင်မွေးပွဲအတွက်မှာထူးချွန်စွာအောင်မြင်ပြီးတော့ညီမတနိုင်ငံလုံးဒါသိပ္ပံဘာသာရဲ့အတွက်မှာအမတ်အများဆုံးဖြစ်တဲ့ညီမလေးထက်ရမင်းအောင်ကိုအင်တာဗျူးမေးမြန်းသွားမှာလည်းဖြစ်ပါတယ်ဟုတ်ပါတယ်တနိုင်ငံလုံးအမတ်အများဆုံးဆိုတော့တကယ့်ကိုဂုဏ်ယူစရာပါပဲဟုတ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းညီမငယ်အနေနဲ့ဘယ်လိုတွေစူးစမ်းခဲ့ရလဲညီမငယ်ရဲ့မိဘတွေအနေနဲ့ကလည်းဘယ်လိုမျိုးထောက်ပံ့မှုတွေပေးခဲ့ရလဲဆိုတာကိုညီမတို့ကမေးမြန်းသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါညီမလေးမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါရှင့်ပထမဆုံးညီမလေးနာမည်နဲ့ညီမလေးဒီဇိုင်းနဲ့အောင်ရတဲ့အကြောင်းပေါ့နော်ဒါလေးမိတ်ဆက်ပေးပါဦးโอเคตมี้นำเมยก็มาแท้เมยอองဖြစ်ပါတယ်ရှင်ตมี้ก็อาถากะเนี่ยบะหันနေပြီးတော့တက္ကသိုလ်ဝန်ထမ်းဆောင်မွေးမှာသိပ္ပံဘာသာတွဲကိုညီမတနိုင်ငံလုံးပထမနဲ့အောင်မြင်ခဲ့လို့ဖြစ်ပါတယ်ရှင်โอเคပါညီမလေးအခုလိုမျိုးပေါ့เนาะဒီပေါ့ဒီတနိုင်ငံလုံးပေါ့เนาะ The Obama The Obama First ဆိုပေါ့เนาะဒီစုရရှိခဲ့တယ်အခုလိုမျိုးရရှိခဲ့တဲ့အတွက်ညီမလေးတို့ပေါ့เนาะဒါညီမတို့အနေနဲ့ကလည်းခုံပြပါတယ်ဒါပြီးတော့ဒီညီမလေးပေါ့เนาะစိတ်ထဲမှာအခုလိုမျိုးဒါစုရရှိခဲ့တဲ့အတွက်ပေါ့နော်ဟိုဝမ်းသာပီတိစကားပေါ့ဒါလေးကိုလည်းပထမဆုံးအနေနဲ့ပြောပြပေးပါဦးโอเคတမီးရဒီလိုမျိုး The Obama First ရမယ်ဆိုပြီးတော့မျှော်လင့်ပြီးကြိုးစားခဲ့ရမှာမဟုတ်ပါဘူးရှင်အကောင်းဆုံးကြိုးစားခဲ့ရပါဒီလိုမျိုးကိုကြိုးစားမှုရဲ့အသေးအပွင့်တွေခန်းစားရတော့လည်းအရင်ဝမ်းသာမိပါတယ်ဆရာဆရာမတွေတော့ကုန်ဆောင်နိုင်တဲ့အတွက်လည်းအရင်ပီတိဖြစ်မိပါရှင်ဟုတ်ကဲ့ပါညီမဒါဆိုရင်ညီမလေးအနေနဲ့ရောစာကြက်တဲ့နေရာမှာ time delivery ပေါ့နော်ဘယ်လိုမျိုးချပြီးတော့ဒီကျင့်ခဲ့လဲစာတွေကြက်ခဲ့လဲအဲတော့ရအချိန်စရာဆွဲပြီးကြက်တာမဟုတ်ပါဘူးဟာကိုအတားရဲ့ဘာသာဆိုရှင်လည်းအမှတ်ဘလောက်အမြင်များတည်နိုင်အောင်ကြိုးစားပါရယ်ပြီးအားနည်းဘာသာဆိုရှင်လည်းအမှတ်မနည်းအောင်ဖိလုပ်ပါရယ်ဟုတ်ကဲ့အဲဆိုညီမလေးညဘက်တွေအထိရောအချိန်ဘလောက်အထိယူပြီးကြက်ဘူးတာမျိုးရှိလဲညာမြင်တဲ့အထိပေါ့နော်အဟုတ်ကဲ့တော့ပုံမှန်ကတော့12နာရီအထိကြက်ပါရယ်တချို့ရက်တွေဆိုတနာရီအထိလည်းဖြစ်သွားပါရယ်ဟုတ်ကဲ့ပါညီမလေးအမတော့ဒီမှာဆိုလို့ရှင်လေဒါညီမအမတို့ဒီမှာပေါ့နော်ညီမလေးပုံတွေကိုလည်းမှညီမတို့ဒီတီဗီမှာပြထားရဲ့ပေါ့ဒီမှာဆိုလို့ရှင်ဒါညီမလေးအနေနဲ့ဆူရရှိခဲ့တဲ့ပုံတွေတော်တော်များများတွေ့ရရဲ့နော်ဒါတွေနဲ့ပတ်သက်ပြီးတော့လည်းပြောပြပြပေးပါအောင်ဘယ်ဆမီးရနှစ်တိုင်းဆူရခဲ့ရတော့မဟုတ်ပါဘူးအဲရခဲ့ဆူရရတော့တုံငယ်ရန်တော့အတန်တွင်သူတွေကဒီရင်တန်းနဲ့နှစ်တန်းမှာတော့ဆူမရပါဘူးသုံးတန်းမှာဆိုရင်ဟာတခြားလုံးမှာတသမအတန်တွင်မှာဒုတိယသရုပ်ထတန်းမှာအတန်တွင်မှာဒုတိယအင်းပြစ်စမရမှာစုမရပါဘူးစထမရန်ဆိုရင်တခြားလုံးမှာဒုတိယတတမရန်ကတခြားလုံးပထမအင်းအထမရန်ကကျတော့တခြားလုံးပြစ်စမနဝမရန်မှာတခြားလုံးပထမနဲ့လူယွန်းလည်းဖြစ်ခဲ့ပါတယ်အခုဆယ်မှာဆိုရှင်တော့သဟိုဘာမဖက်ရှာပြီးတော့လူယွန်းနှစ်ထောက်ကလည်းဖြစ်ခဲ့ပါတယ်ရှင်ဟုတ်ကဲ့ပါညီမလေးညီမလေးနေနဲ့အခုလိုမျိုးထူးထူးကျွန်းကျွန်းအောင်မြင်အောင်ပေါ့နော်ညီမလေးရဲ့စူးစမ်းမှုလည်းရှိသလိုနောက်ွယ်ကနေညီမလေးကိုပံ့ပိုးနေတဲ့မိဘပေါ့နော်မိသားစုတို့ရဲ့ပံ့ပိုးမှုအကြောင်းလေးလည်းပြောပြပြအောင်โอเคตอนนี้ดีแล้วอามิมูยาชื่ออ๋องส่วนมีบ่าเนี่ยยังปั่นโมเกบาระงวยเจี๊ยอย่าอลูโกรันยาอ๋องปั่นโมเกบาระเมเมส่วนตะมูอนิกะยังกิยูซะเกบาระโหสาเมยาอ๋อสาสิตาอ๋อเฟเฟส่วนရှင်แล้วตะมูอ๋อซาวတွေบาระဖတ်ပြီးရှင်းပြเกบาระอะဆိုเมเมยาไกด์บาဖြစ်သွားတာဗောဟုတ်ပါတယ်ညီမတို့ဆလို့ရှင်ပေါ့နော်အမှန်ပြောလို့ရှင်ညီမလေးအခုလိုမျိုးထူးချွန်အောင်မြင်ဖို့ဆိုတာမိဘနှစ်ပါးရဲ့ဒါထောက်ပံ့ကူညီမှုတာတကယ်ကိုအရေးကြီးရယ်เนาะလိုလဲလိုအပ်တယ်ဟုတ်ကဲ့ပါ။နောက်ပြန်ညီမဒီမှာပေါ့ဒါညီမလေးတခုသိချင်တာကအခုလိုမျိုးဒါထူးချွန်မှုအတွက်ကိုအကြောင်းရထောက်ပံ့မှုတွေအပြင်ပေါ့နော်ဒီတခြားအပြင်မှာပေါ့နော်ညီမလေးအနေနဲ့ကဒီကျူရှင်နေပါတက်တာပါအဲ့လိုမျိုးပါရောရှိလားမသိဘူး။ဟုတ်ကဲ့သမီးညောင်မင်းလေးဝိုင်းမှာတက်ပါရရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါညီမ။ညီမလေးနေနဲ့အခုသဟိုဘမဖတ်ဆိုတော့အမတ်စင်းနေသိရပြီထင်တယ်။ဘာသာကျွမ်းစီလိုက်ကောအမတ်စင်းနေသိရပြီလားညီမ။သိရပြီ။အဲ့ဒါလေးပြောပြပြောညီမ။ဟုတ်ကဲ့မြန်မာစာ85အင်္ဂလိပ်စာ84သင်္ချာ69ကမစထရီ96physical 69 bio 69ပါရှင်ဟုတ်ကဲ့ဒါဆိုညီမလေးကိုဖြည့်ထားတဲ့ဘာသာပါပေါ့နော်ဒီအမှတ်တွေသလောက်ရခဲ့ပြီမဲ့လေဒီထက်မကရခြင်းတဲ့ဘာသာရများရှိခဲ့သေးလားအဲဒါမျိုး chemistry ကိုသိအောင်မရပါဘူးဟုတ်ကဲ့ပါနောက်ပြပေါ့တော့ဒီမှာဆိုလို့ရှိရင်လေဒီဆန်းဆောင်ဝင်းမှာဆိုရှင်တင်ချာဘာသာရခတ်တယ်ဆိုပြီးကြားခဲ့တယ်နော်ညီမလေးအနေနဲ့ကရောအဲ့လိုမျိုးဖြည့်ဆူခဲ့တဲ့အခါမှာအေးပေါ့နော်ညီမလေးနဲ့ခက်ခဲခဲ့တဲ့ဘာသာပြအဲ့လိုမျိုးပါရှိခဲ့သေးလားအော်တုံးရထွာတွက်စာဖြစ်တဲ့တင်ချာမှာတော်တော်အားနေခဲ့ပါရှင်ဒါပေမဲ့အဲ့လိုမျိုးကိုအားနေမှန်းကိုတီတော့ပို့ပြီးတော့ဖိလုပ်ပါရဲအမားမှားခဲ့တာဆိုရှင်လည်းနောက်ခါမမအောင်ပြင်ပြန်ပြီးကြည့်ပါရဲအဲ့တော့သမီးစာမွေးမှာဆိုရင်မိကုန်းတစားလို့တနားလေး45နဲ့ပြီးခဲ့ပါရှင်ဟုတ်ကဲ့ပါညီမလေးဒါဆိုရင်ညီမလေးနေနဲ့အခုဆန်ရန်စာမွေးကိုလည်းထူးထူးချွန်ချွန်နဲ့အောင်မြင်ပြီးသွားပြီဆိုတော့ဆက်ပြီးတော့တက်မှာကတော့စေးချောင်းဆိုတော့တေးကြတဲ့လောက်တော့ရှိနေရဲပေါ့နော်ဒါပေမဲ့စေးချောင်းပဲဆက်တက်မလားဒါမှမဟုတ်နိုင်ငံချောင်းမှာပဲသွားပြီးတော့လေးလာမှုတွေလုပ်ဖို့ရှိသလားအဲတော့ရပထမဆုံးဒီနိုင်ငံမှာပဲစစ်သွေးအရင်တက်ပါမယ်ပြီးရင်နိုင်ငံခြားမှာ master boy ယူဖို့အတွက် scholarship လျှောက်ချင်ပါတယ်
ဟုတ်ကဲ့ပါညီမလေးနောက်ပြီးတော့ဒီမှာဆိုလို့ရှင်ညီမလေးရဲ့တပုံလေးကြားရဲ့ညီမလေးမိသားစုပုံလေးလည်းတွေ့ရတယ်ညီမလေးရဲ့မိသားစုနဲ့ပတ်သက်ပြီးတော့လည်းမအားလို့ပြောပြပြပါဦး ဟုတ်ကဲ့သမီးဖေနမေကတော့ဥစိန်တောင်ဖြစ်ပါတယ်မေမေကတော့ဒေါ်လွင်အောင်မှာနှစ်လုံးအင်ဂျင်နီယာပါသမီးမှာမောင်လေးတယောက်ရှိပါတယ်သူကလည်းအထက်ကနေဗဟန်းပါပဲဆယ်တက်နေပါရှင့်ဟုတ်ကဲ့ပါအဲ့ဒါလုံးအမိလိုက်ရတော့ပဲ ဟုတ်ကဲ့ပါညီမလေးဒါဆိုရှင်ပေါ့နော်ဒီနောက်ဆုံးတစ်ခုအနေနဲ့သိချင်တာကဒီအခုနောက်ပိုင်းမှာဆိုရှင်လဲဒါတက္ကသိုလ်ဝန်ထမ်းပေါ့နော်စာမွေးဖြည့်စုံမဲ့ညီမလေးတွေဒါနောက်ပိုင်းမှာအများကြီးလက်ရှိတယ်အဲ့တော့ညီမလေးအနေနဲ့ဒါညီမလေးရဲ့ပေါ့နော်အခုလိုမျိုးနောက်တက်လာမဲ့တက္ကသိုလ်ဝန်ထမ်းစာမွေးဖြည့်စုံမဲ့ဒါမောင်လေးညီမလေးတွေကိုညီမလေးကကြိုးစားမှုပေါ့နော်ဘယ်လိုမ
ဟုတ်ပါတယ်ညီမလေးအခုဆယ်နှစ်ဆောင်မွေးကိုလည်းထူးထူးကျွန်းကျွန်းအောင်မြင်ပြီးသွားပြီဆိုတော့ဆက်ပြီးတော့တက်မှာကတော့အဲရာကျတော့ကိုယ်အစွမ်းကိုစိုက်ထုတ်ပါဟာကိုဘက်ကအဓိကကတော့ကြိုးစားမှာပါရှင်အဲဒါကြိုးစားလို့ရှင်အောင်မြင်မှုကိုရနိုင်ပါမလို့ပြောချင်ပါတယ် ဟုတ်ကဲ့ပါညီမလေးနေနေလေတကယ်ကိုထူးထူးကျွန်တော်အောင်မြင်ခဲ့တဲ့အတွက်အရန်ကိုပဲခေါ်ယူပါရတယ်ဒီထက်ပို့ပြီးတော့ထူးကျွန်တဲ့ဆရာဝန်တယောက်လည်းဖြစ်နိုင်ပါစေเนาะโอเคပါရှင်ဟုတ်ကဲ့ပါညီမလေးကျေးဇူးတင်ပါတယ်เนาะညီမလေးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုဆိုတော့ညီမတို့အနေနဲ့ညီမတနိုင်ငံလုံးရဲ့အမှတ်အများဆုံးဆုရှင်ညီမငယ်လေးကိုဂုဏ်ယူစွာနဲ့မေးမြန်း
မလာလေးပါတာလောက်ကတမတ်စီလောက်ပဲလို့ရတော့တမတ်လောက်ပဲလို့ရဟုတ်တယ်လေနဲ့